တလောမှာရွှေတကုံစီတော်တို့တရက်ကိုနိုင်ငံခြားသားဧည့်သည်ပြည်ပဖျားဘူးတရာမ200ခန့်ဝင်ရောက်တယ်လို့ရွှေတကုံစီတော်ဘန္နာတော်ထိန်ဂောဘကအဖွဲ့ဝင်ဥပိုးသိန်းထံမှသိရပါဗျ။နိုဝင်ဘာလကုန်နဲ့အခုဒီဇင်ဘာလအထက်မှာပြည်ပဖျားဘူးဝင်ရောက်မှုများပြားလာတယ်လို့ဆိုပါတယ်။ရွှေတကုံစီတော်ကိုပြည်ရင်းပြည်ပဖျားဘူးဝင်ရောက်တဲ့အခြေအနေနဲ့ပတ်သက်လို့ရွှေတကုံစီတော်ဘန္နာတော်ထိန်ဂောဘကအဖွဲ့ဝင်ဥပိုးသိန်းကအခုလိုပဲပြောပြပါဗျ။ဘာလမှာတော့ဟိုပြည်ရင်းဖျားဘူးကတော့ကြိုင်ရတယ်မှာတော့1,800လောက်ကပုံမှန်ဝင်ပါတယ်။စနေတိုင်းမတင်ဆင်တော့4,000-5,000တိဝင်ရပါတယ်။နိုင်ငံသားကတော့ average ကတော့တနည်းကို100နဲ့100ကျားမှရှိတယ်ပြန်။ဒီဆိုတော့100ပတ်ဝန်းကျင်လောက်လာတာပါနော်။ညားနဲ့နေ့စဉ်က100လောက်လာတာဒီလောက်ပဲရှိပါတယ်ပြန်။ညားတော့လာတော့ဒီခိုင်းနဲ့ခိုင်းသားနဲ့ကြီးကြပါတယ်။ဒီသူတွေကလာတော့တယ်ပိုင်တော့ပြတ်လာတာပေါ့။ဒါပေမဲ့ကျွန်တော်တို့2019ဆောင်တော့တော့တနည်းကို6,000နဲ့လာတာကိုတနည်းကို2,000တော့ပတ်ဝန်းကျင်လောက်လာတာ။ရွှေတကုံစီတော်ကြီးကိုပြည်ရင်းဖျားဘူးခြားရွက်တွေမှာ2,000ခန့်ပိတ်ရွက်တွေမှာ4,000ခန့်ဝင်ရောက်တယ်လို့ဆိုပါတယ်။ပြည်ပဖျားဘူးတို့အတွက်ဝင်ကြေးကျပ်1,000သတ်မှတ်ထားပြီးလက်တလုံးမှာပြည်ပဖျားဘူးတွေကတော့တရက်ကို100ကနေ200ခန့်လာရောက်နေတာဖြစ်ပါတယ်။ကိုဗစ်မဖြစ်ခင်အချိန်တုန်းကရွှေတကုံစီတော်ကြီးမှာတရက်ကိုနိုင်ငံခြားသားခီးသွားထောင်ကနန်းနဲ့လာရောက်လို့ရှိတဲ့အတွက်အဲ့ဒီအချိန်ကလို့တော့လာရောက်မှုမရှိသေးဘူးလို့ဂေါဘကအဖွဲ့ဝင်ဥပိုးသိန်းရဲ့ပြောပြချက်အရသိရှိရပါတယ်ခင်ဗျာ။